့ရဲ့ဒီ external ကို internal ကိုအခြေအနေတွေကိုနက်နက်ဆက်ဆက်သိဖို့အတွက် SWOT analysis ကိုလုပ်ရတယ်။ SWOT analysis ဒီလူတိုင်းအတွက်သိဖို့အမြဲတမ်းရေးကြီးပါတယ်။ဒီလက်ရှိexternal environment မှာဘာတွေဖြစ်နေလဲအဲ့ဒီအခြေအနေတိုင်းဆိုလို့ရှိရင်တော့အဲကိုယ့်ရဲ့ဒီဘယ်အချက်ကိုဘယ်အားသာချက်ကိုတုံးချပြီးတော့ဒါကိုသွားပြီးတော့လုပ်လို့ရလဲဥပမာပြောရရင်တော့အခုအဲဒါ COVID-19 crisis ဖြစ်နေတဲ့အချိန်ပေါ့နော် crisis ဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင်လူတော်တော်များများအလုပ်မရှိဘူးအားနေကြတယ်ပေါ့ဟာအားနေကြတဲ့အချိန်လေးမှာအကယ်၍များအဲကျမတို့နော်အဲကိုရဲ့ဒီအားနေတဲ့အခြေအနေလေးမှာအခု opportunity အရှိဆုံးပေါ့နော်ဒါကျွန်မအမြင်ကိုပြောလိုက်တာပါ opportunity ရှိဆုံးလုပ်ငန်းတစ်ခုကကြတော့ဒါ delivery လုပ်ငန်းတွေပေါ့အဲလူတွေကအိမ်ထဲမှာပဲနေနေကြတဲ့အခါကျတော့အစားတောက်တွေမှာစားကြတယ်အဲ့တော့ delivery တွေအလုပ်ဖြစ်တယ် so opportunity တွေနဲ့ကြီးလိုက်မယ်ဆိုရှင် delivery လုပ်ငန်းပေါ့အဲဒါမဲ့ delivery လုပ်ငန်းလုပ်ဖို့ရအတွက်ဆိုလို့ရှိရင်တော့ဒီစွန့်ဆိုရအားတာချက်တစ်ခုမှာမဖြစ်ရမလဲဆိုတော့စပိန်ကောင်းကောင်းလေးနင်းတာရမယ်လေစပိန်စီးတက်ရမယ်လေအဲ့တော့စပိန်စီးတက်တဲ့အခြေအနေလေးအားတာချက်ကလေးရှိတယ်ဒီရန်ကုန်မြို့ရဲ့ဒီလမ်းကျောတွေလည်းအဲတိထားတယ်ဆိုလို့ရှိရင်ဒီအားတာချက်ကိုအသုံးချပြီးတော့အာ delivery ပို့ခြင်းဆိုတော့ဒီ opportunity ကိုယူလို့ရနော်အဲအဲ့ဒါလေးဟာဒီဖြစ်နေတဲ့ချိန်တွေတကူကိုပြောပြလိုက်တာအဲတကယ်မို့လို့အားနေချက်အနေနဲ့ဘာဖြစ်နေလဲဆိုကို့မှာစပိန်မရှိဘူးပေါ့ဥပမာပေါ့နော်ကို့မှာစပိန်မရှိဘူးဆိုလို့ရှိရင်လည်းစပိန်စီးတက်ပြီမဲ့အဲဒီ opportunity ကိုယူလို့မရအောင်ဖြစ်သွားမယ်အဲဒါကို့အားနေချက်ကိုကိုသိဖို့လိုတယ်အဲစပိန်ရှိတယ်သို့တော်လည်းရန်ကုန်မြို့ရဲ့ရင်ကျောကိုကမသိဘူးကိုကမနေ့တနေ့ကမှရန်ကုန်မြို့ကိုရောက်လာတာအဲလမ်းတွေပိုင်းလည်းတေချာနားမလည်သေးဘူးအဲ GPS ကြည့်လို့ရတယ်ဒါပေမဲ့ GPS ကိုလည်းကိုယ်ကတေချာမကြည့်တတ်ဘူးစသဖြင့်ဒီအားနဲ့ချက်ကလေးတွေရှိနေတယ်ဆိုလို့ရှိရင်လည်းပဲအဲ့အခွင့်အလမ်းကိုယူလို့မရဒီတော့ SWOT analysis လုပ်တယ်ဆိုတာအဲ့သဘောကိုပြောတာကိုယ်ကကိုယ်အားနဲ့ချက်ကိုသိမှအားနဲ့ချက်ဆိုတာဖြည့်လို့ရတယ်နော်လူဆိုတာကိုအားနေချက်ဘာလဲဆိုတာကိုမသိဘဲနဲ့မဖြစ်ရင်ဘယ်တော့ခါမှဒီအားနေချက်တွေဟာပပျောက်သွားမှာမဟုတ်ဘူးအဲ့တော့ဒီအားနေချက်တွေကိုညောနေပပျောက်သွားအောင်လို့အာဖြစ်နိုင်ရင်အာသာချက်ဖြစ်နေအသွင်ပြောင်းပြီးတော့ external environment မှာဖြစ်နေတဲ့အခွင့်အလမ်းတွေကိုအမိရယူအဲ့ချိန်မှာ external environment မှာဖြစ်နေတဲ့ threat ပေါ့နော်ချိန်ချောက်မှုစိန်ခေါ်မှုတွေကိုရှောင်နိုင်အောင်လည်းစူးစမ်းပါဥပမာဆိုလို့ရှိရင်ကိုကနေပြီးတော့ delivery သွားပို့တယ်ဒါပေမဲ့လူတွေကြောက်လန့်နေတဲ့ချိန်မှာအာသူတို့ကကိုယ့်ကိုကြောက်တယ်ကိုကလည်းသူတို့ကိုကြောက်တာပဲဆိုတော့ခလန်းလန်းနေဘလို့များဒီပစ္စည်းကိုဒါပေးယူလို့ရမလဲကိုကဒီထုတ်တွေကိုကင်တွယ်တဲ့အခါမှာဘဲကဲ့သို့သတိဝိရိယထားပြီးတော့အာနော်ဟိုတယ်ဆောင်ရမလဲကင်တွယ်ရမလဲဆိုတော့အချက်ကလေးတွေလည်းသတိဝိရိယလေးနဲ့လှုပ်ဆောင်ပြီးတော့မှဒီ virus ကူးစက်ခံရခြင်းဆိုတော့ဒီ threat ပေါ့နော်ဒီ threat မဖြစ်အောင်ပေါ့ဒါရှောင်ကျင်ဖို့အတွက်လည်းပြင်ဆင်ထားဖို့လိုတယ်ပေါ့နော်analysis ပါဇီဝရေးလုပ်ငန်းတွေကလည်းဒီတိုင်းပဲသူတို့ရဲ့ဒီ strategy ကိုချမှတ်ဖို့ဆိုလို့ရှိရင်သူတို့လည်း SWOT analysis ကိုလုပ်ရတယ်ကိုယ့်ရဲ့အားသာချက်အားနည်းချက်အဲထိုနည်းတူပဲ external environment မှာဖြစ်နေတဲ့အခွင့်အလမ်းနဲ့ဒီချင်းချောက်မှုဆိုတဲ့ OT ပေါ့နော် opportunities and threat ကိုလည်းသိအောင်လုပ်ရဒီ opportunities and threat ဒီ external condition မှာဖြစ်နေတဲ့ဒီ external environment မှာဖြစ်နေတဲ့ချက်ဖြစ်တဲ့အတော့အဲ control သွားလုပ်လို့မရအောင်အဲ control သွားလုပ်လို့မရအောင်သိနေဖို့လိုတယ်เนาะသိနေရမယ်အဲကို control လုပ်လို့ရတဲ့ချက်က sweat နဲ့ weakness ဆိုတဲ့ internal condition တွေကိုတော့ control လုပ်လို့ရတယ်အဲ့ဒါကြောင့်မလို့ control လုပ်လို့ရတဲ့ချက်တွေကိုင်လို့ရတဲ့ချက်တွေကိုပဲကိုင်ရမယ်ကိုင်လို့မရတဲ့ချက်ကိုသွားလိုက်လျှောက်ကိုင်နေလို့အဲဒါအဆင်မပြေဘူးအဲ့တော့သိဖို့ဆိုတဲ့ချက်ကသိုံလေးပဲသိနော်ကင်လို့ရတဲ့ချက်ကတေချာကင်အခုအားနဲ့ချက်ကိုသိအောင်လို့အားနဲ့ချက်ကိုအားတာချက်အဖြစ်နဲ့အသွင်ပြောင်းအားတာချက်ကိုအားတာတဲ့ထက်တာအောင်ပြင်စူးစမ်းတက်ပြီးတော့မှအခုနသိနေတဲ့ opportunity တွေနဲ့အမိရချိတ်ဆက်ကိုယ့်အနေနဲ့ကိုသတိထား threat ဆိုတဲ့ဟာလေးကိုရှောင်အဲ့ဒီလိုနီးနဲ့ဒါလှုပ်ဆောင်မယ်ဆိုလို့ရှိရင်ဒီအချက်တွေပေါ်မှာခြေခံပြီး strategy ချမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ vision ကိုပေါ့နော်ရပါလိမ့်မယ်